ကျွန်တော်တို့ငယ်ဘွားတော့ကစော့ကောင်းတဲ့ပစ္စည်းတမျိုးရှိတယ်ဗျ။ဒါပေမဲ့ဖေမေတို့ရဲ့ပစ္စည်းပါတခြားပစ္စည်းမပါဘူး။လက်နေတမီဖြစ်ပါတယ်။ဂရင်အောက်ပြီးတော့နောက်ဘက်ချောင်းချောင်းချာလက်နေတမီနဲ့ထိုးကြည့်ရတာခုချိန်ဒီကွာသနာပါပါတယ်။ဘာတွေကြနေမလဲပေါ့။ရုပ်ရှင်ပြတဲ့ဆိုရင်လက်နေတမီကအဓိကမပေါ်မဖြစ်ပြ။နေမြို့မှာညာဘက်အပြင်ထွင်ရင်လူတိုင်းလက်နေတမီကိုစီနေပေါ့အ
ဒီမှာလည်းလန်နေတမီကံကြီးတခြားသူတယောက်မျက်နှာတော်မထုံမိဖို့တတိထားရပါတယ်ညာပိုင်းအပြင်ထွက်တဲ့မိသားစုလန်နေတမီကိုလူကြီးဖြစ်ဖြစ်ကလေးဖြစ်ဖြစ်ကိုင်းလေးရှိပါတယ်အပြုံလူပြုံအရွယ်အများစုကတော့လန်နေတမီမကိုင်းဘူးဗျကိုင်းလေးလည်းမရှိပါဘူးရန်ကင်းမှာအရင်ရက်ကောက်အောင်စီဥက္ကဋ္ဌဖွဲ့ကညာပိုင်းအပြင်ထွက်ရင် လျှက်စစ်ကိုရှာဖွေတွေ့ရှိပြီးမိတိကိုတီထွင်ခဲ့ကြပါတယ်လျှက်စစ်ရတဲ့နေရာမှာပဲမိထွန်းနိုင်ပြီလူပဲတော်တော်လက်ကမ်းမိထွန်းနိုင်မယ်ပစ္စည်းတမျိုးတီထွင်ဖို့လိုအပ်ပါတယ်ဒါကြောင့်လက်နေတမီတီထွင်ခဲ့တာလားလက်နေတမီကိုအင်္ဂလိပ်လူမျိုးဒေးဗစ်မိုင်ဆယ်ကအမေရိကန်နိုင်ငံမှာ1960ခုနှစ်ကတီထွင်ခဲ့ပါတယ်အမေရိကန်ကုမ္ပဏီအေဗာရက်ဒီတီထောင်သူဟာဗတ်ကဒီရော့မြို့ကိုညာပို
င်းတမီကိုမေဂန်ကဖလက်စ်လိုက်လို့ခေါ်ပြီးအင်္ဂလိပ်ကတော့ torch light တဲ့ခုခေတ်လူတိုင်းလက်ထဲဖုန်းတိုင်းမှာဖလက်စ်လိုက်ပါတော့အင်္ဂါနှစ်နှစ်တမီကိုမင်းနေကြပြီထင်ပါတယ်1960ထုတ်53လုံးအမှတ်တစိတ်တရုတ်လက်နှစ်တမီအသစ်တစ်လက်ကိုမှခုချိန် eBay မှာ American dollar 29 dollar ကျော်နဲ့ဖွင့်ထားတာတွေ့တော့တော်တော်လေးကိုအံ့ဩမိတယ်ဗျကျွန်တော်တို့အင်္ဂင်ကတော့ဒနစ်တမီဆိုတာအကြိုက်ဆုံးပစ္စည်းပေါ်ရာစိတ်သုံးကောင်တခဲတလုံး65ပြားဓမီတလက်နှစ်ချက်50ပြား Ever Ready မျိုးစားကမှအကောင်းဆုံးနဲ့နှစ်ခဲထိုးသုံးခဲထိုး5ခဲထိုးမျိုးစုံရှိပါလေအဲ့ဒီတော့ကဓမီပြင်ဆိုင်တွေကလည်းပေါ်တယ်ဗျအပူပစ္စည်းလည်းပေါ်တယ်ပြင်ခါကလည်းဈေးတသာဓမီနဲ့ပဲကလေးတွေကတော့တက်ရှင်ပြတိုင်းကစားတာပေါ့ဗျာတဲ့တော့ကျွန်တော်ဘာကြီးတယောက်ကတော့လက်နှစ်ဓမီအရန်ကြိုက်တယ်တဲ့ငါတော့တို့ပဲကန်တယ်ရံဖြစ်ရင်ဓမီနဲ့ရိုက်လို့လက်ယုံရတာတဲ့အခါခါပါတယ်ဗျာတစ်ခေတ်တစ်ခါကမမေရလက်နှစ်ဓမီကြောင့်ပြပြတာပါနားဆင်ပြီးတဲ့အတွက်ကျေးဇူးပါဗျာ